င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ22ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေထဲမှာတော့ခရနီပြည်နယ်ဒီမော့ဆိုက9ရက်တာတိုက်ပွဲအတွင်းခရနီပူးပေါင်းတပ်ဖွဲ့တွေကစစ်ကောင်စီတပ်ဖွဲ့ကဗိုလ်ဗိုလ်အစင်2ယောက်အပါအဝင်စစ်သား40ကျော်ကိုခြေမုံနိုင်ခဲ့ပြီးလက်နက်ခဲယံအများပြားကိုလည်းသိမ်းဆီးရမိခဲ့ပါတယ်။ကချင်ပြည်နယ်ဖက်ကတ်မှာတော့စစ်ကောင်စီတပ်ဖွဲ့တွေကရွာကိုမိရှုပြီးအရက်သား100လောက်ကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားပါတယ်။သတင်းလွှာတွေထဲမှာတော့တကြံနောက်ပိုင်းဆန်စည်းတွေဘာကြောင့်တက်လာနေတာပါလဲ။ရှမ်းမြောက်မှာတန်းအမျိုးသားလွတ်မြောက်တမရောကရဲဘော်တချို့ဟာဆိုရင်ရွာသားတွေကိုမချေမငံပြုတ်ပြီးငွေတောင်းတာတွေရှိနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့ကချင်ပြည်နယ်မှာရိတ်ခါလူအင်အားဖြည့်ဆည်းတာနဲ့တိုက်ပွဲတွေတဲ့လေချောင်းကိုစစ်ကောင်စီကပို့ပြီးတော့အသုံးပြုလာတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ရင်းနေပြည်တင်းမောဆိုမျိုးနဲ့ရှေ့ဘက်ချမ်းမှပြင်းထန်နေတဲ့တိုက်ပွဲ9ရက်အတွင်းစစ်ကောင်စီဘက်ကပုံမှုအဆင့်ရှိသူ၄ယောက်ပါဝင်40ကျော်သေဆုံးခဲ့တယ်လို့ကရင်းတပ်ဖွဲ့ကပြောပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီစစ်ကြောင်းမှုတွေသေဆုံးခဲ့ပြီးတပ်သားတွေတကွဲတပြားထွက်ပြေးတဲ့အထက်မှာ3ယောက်ကိုကရင်းမျိုးတပ်ကကွယ်ရေးတပ် KNDF ကဖမ်းဆီးရမိထားပြီးကြံ10ယောက်ကိုတော့ရှာဖွေနေဆဲဖြစ်တယ်လို့ KNDF ပြူဟာ6ပြူဟာမှုခူရီတူကပြောပါတယ်ဘူပေါင်းတပ်ဖွဲ့တွေဘက်ကလည်းနဲ့ခေယံတွေအမြောက်များတင်းစီရမိခဲ့တယ်လို့လဲဆိုပါတယ်ဧပြီလ16ရက်ကစပြီး20ရက်နေ့ထိ9ရက်တာအတွင်းထိတွေ့တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကနေချက်တိုက်လေရင်တွေနဲ့အုံပြုပစ်ခတ်တာတွေလည်းနေ့စဉ်လှုပ်ဆောင်နေတယ်လို့သိရပါတယ်ထိတွေ့တိုက်ပွဲတွေဖြစ်ပွားနေဆဲဖြစ်တဲ့အတွက်ဒေသခံပြည်သူတွေအနေနဲ့ဒေါက်တာမကြီးဒေါ်ညေလန်းတကျော်ကိုအုံပြုခြင်းလုံးဝမပြုလုပ်ကြဖို့ကိုပြူဟာမူခူရီတူကတိုက်တွန်းပြောဆိုထားပါတယ်ဖကမျိုးနဲ့လုံခင်ကျေးရွာအုပ်စုမော်ပုံနဲ့ဆန်ခါကျေးရွာမှာစစ်ကောင်စီရဲ့စစ်ကြောင်းကဝင်ရောက်လာပြီးအရက်သား150လောက်ကိုလူသားတိုင်းကအဖြစ်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ပြောပါရယ်ဧပြီလ21ရက်နေ့ကအဲ့ဒီစစ်ကောင်စီစစ်ကြောင်းဟာမနက်တစ်ချိန်နဲ့နေ့လယ်ပိုင်းတစ်ချိန်ဝင်ရောက်ဖမ်းဆီးပြီးတဲ့နောက်ဒေသခံတွေကိုနှစ်ဖွဲ့ခွဲပြီးဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့စံခါရွာဒေသခံတယောက်ကမြစ်ကြီးနားသတင်းချန်နယ်ကိုပြောပါရယ်ဖမ်းဆီးသွားတဲ့အချိန်စစ်ကောင်စီတပ်သားတယောက်ကပြည်သူ၂ယောက်နှုံးနဲ့ဝန်းရံပြီးခေါ်ဆောင်သွားတာဖြစ်တယ်လို့ဆိုပါရယ်စစ်ကြောင်းတွေဝင်ရောက်လာတဲ့အချိန်မှာမော်ပုံကျေးရွာအတွင်းကနေအိမ်တွေကိုဝင်ရောက်မွေနောက်ခဲ့ပြီးအိမ်တချို့ကိုတော့မိရှုဖျက်ဆီးခဲ့တယ်လို့လည်းဒေသခံတွေကဆိုပါတယ်ဖမ်းဆီးထားတဲ့အချိန်မော်ပုံကျေးရွာဒေသခံတွေကိုလမ်းမပေါ်ထွက်ခိုင်းပြီးအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ KIA ကိုအလိုမရှိဆိုပြီးတော့ကြွေးကြော်ခိုင်းပြီးတော့ဗီဒီယိုဓာတ်ပုံမှတ်တမ်းတွေရက်ယူခဲ့ကြတယ်လို့လည်းဒေသခံတွေကပြောပါတယ်လက်ရှိအချိန်မှာကြန့်ရှိနေသေးတဲ့မော်ပုံဒေသခံတွေအနေနဲ့နှိစက်ရမှာစစ်ဘေးတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်ထိုင်းနိုင်ငံမှာနိုင်ငံကူးလက်မှတ်တက်တန်တိုးတဲ့လုပ်ငန်းစဉ်ကိုစီကံချက်တွေထပ်မံတိုးမြင့်လိုက်တဲ့အတွက်ပညာသင်ယူနေတဲ့ကျောင်းသားတွေအတွက်အခက်အခဲဖြစ်လာနိုင်တယ်လို့ပြောဆိုနေကြပါတယ်ထိုင်းနိုင်ငံမှာတရားဝင်ဆက်နေထိုင်ဖို့နိုင်ငံကူးလက်မှတ်တက်တန်တိုးတဲ့အခါမှာအလဲပတ် passport PV နဲ့ပညာရေး passport PE အမျိုးအစားတွေအတွက်မြန်မာနိုင်ငံမှာနေထိုင်တဲ့ဒေတာကရက်စခန်ထောက်ခံစာရက်ကွက်ထောက်ခံစာပြန်တန်းဝင်အရာရှိတူရဲ့ထောက်ခံစာနိုင်ငံရေးစီစီရေးကပ်ပါတဲ့မိပထောက်ခံစာကယကံရှင်ပြပရောက်နေချိန်ဆောင်ရွက်မှုအသေးစိတ်ကိုရေးစာတက်ရောက်တဲ့ကျောင်းနဲ့ပတ်သက်တဲ့အထောက်ထားစားတဲ့အချက်6ချက်နဲ့အတူပုံမှန် passport တက်တန်းတိုးချိန်လိုအပ်တဲ့ဆာရွက်စာတမ်းတွေပါယူဆောင်လာရမယ်လို့ချင်းမိုင်မှာရှိတဲ့မြန်မာကောင်စီဝင်ရုံးကနေဧပြီလ19ရက်နေ့မှာထုတ်ပြန်ပါတယ်ပြပနိုင်ငံမှာတွားရောက်ပညာသင်ယူနေတဲ့အတွက်မြန်မာပြည်ကထောက်ခံစာရရှိဖို့အခက်အခဲရှိနိုင်တယ်လို့လည်းချင်းရိုင်းမြို့ရှိမြေဖလုံတက်ကရူကပထမနှစ်တက်နေတဲ့ကျောင်းသူတို့ကပြောပါတယ်စစ်ကောင်စီပကတိလိုကန်တက်လာတာဟာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ဒေါ်လာရေးနဲ့ပတ်သက်ပြီးပါဝင်မှုရှိနေတယ်လို့ထင်ရတဲ့အတွက်အဲ့ဒီလိုကန်တက်ချက်တွေကိုပြုလုပ်လာတာဖြစ်နိုင်တယ်လို့လည်းဆိုပါတယ်
ကရင်ပြည်နယ်မြားပြည်မြို့နယ်တောင်ပိုင်းမဲကနယ်ကျေးရွာကြောက်တောင်ဒေသတဝိုက်ကိုဧပြီလ22ရက်နေ့မနက်တနားရီလောက်မှာစစ်ကောင်စီတပ်ကချက်တိုက်လေရင်အပြင်လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီနေရာမှာမြေပြင်တိုက်ပွဲမရှိပေမဲ့စစ်ကောင်စီတပ်ကချက်တိုက်လေရင်နဲ့ဘုံသုံးလုံးကျဲခဲ့တယ်လို့လက်နက်ကြီးနဲ့အချက်ရည်50လောက်လည်းပစ်ခတ်ခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။စစ်တပ်ရဲ့လက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်မဲကနယ်ကျေးရွာကြောက်တောင်ကြောက်မဲစတဲ့နေရာတွေကဒေသခံတွေဟာထွက်ပြေးတိမ်းရှောင်နေကြပါဗျာ။အခုလိုမြန်မာဘက်ချမ်းမှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ထိုင်းမြန်မာနယ်စပ်တစ်လျှောက်မှာအာဏာပိုင်တွေကလုံခြုံရေးတိုးမြင့်ချထားတယ်လို့ထိုင်းသတင်းဌာနတွေမှာရေးသားထားပါဗျာ။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်သွားမှာပါ။မိုးပြင်းနဲ့မှာတကြံမတိုင်မီကာလကလေးကအမြင့်ဈေးမှာပဲရှိခဲ့တဲ့ဆန်ဈေးနှုန်းဟာတကြံကာလအလွန်ဝယ်လိုအားများလာတာကြောင့်ဈေးနှုန်းထပ်မံမြင့်တက်လာတယ်လို့ဆန်ကုန်သည်တွေနဲ့ဆန်ဆက်လုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောပါတယ်ဒီကြောင့်အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်ဆန်ဈေးနှုန်းဟာတကြံပွဲတော်မတိုင်မီဧပြီလပထမပတ်အတွင်းမှာပဲပေါ်ဆန်တအိတ်ကိုချက်9000ဝန်းကျင်သာရှိရာကနေတကြံကာလအလွန်တအိတ်ကိုချက်9600အထိဈေးနှုန်းမြင့်တက်လာတာပါဒါအပြင်ပေါ်ကျွဲဆန်ကလည်းတအိတ်ကိုချက်6300ဝန်းကျင်ကနေချက်6800အထိအမျိုးစားပေါ်ကူတည်ပြီးတအိတ်ကိုချက်3000ကနေ5000လောက်အထိကိုမြင့်တက်လာသလိုဆန်ချမ်းအုပ်စုအမထကလည်းအမြင့်ဈေးမှာပဲဆက်ရှိနေတာပါဆန်စင်းနှုန်းတွေဟာစဘာလက်ချံနေပါလာတာအပြင်တကြံပိတ်ရရှိသွားတာကြောင့်ဈေးကွက်ပြန်ဖွင့်ချိန်မှာဝယ်လိုအားများနေတဲ့အတွက်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ဆန်ကုန်တဲ့တဦးကပြောပါတယ်ကျန်မတိုင်ငင်းရသေးပါတော့ကြံမင်းမှာကျပိတ်ရည်ရှင်တော့ဒီပေါ်ချိဖို့ပေါ်ဆိုင်ပါတော့တိတာတက်တယ်ဆိုတော့ဒီကကျန်နေရသားတိတာဖြစ်ပါအောင်အဲ့ဒါဓမ္မရဲ့စကားရုံကြီးလေဒါဓမ္မစလိုက်ပြီးကြည့်ရအောင်ဘယ်လိုလဲရောင်းလိုပါကအင်းရောင်းလိုပါများနဲ့ကြက်ပါဘယ်လိုများနဲ့ကြက်တာပေါ့ဒါအပြင်ဆန်လေးဟာဒကြံကာလအတွင်းအလူအတန်းတွေကြဝဲလို့အားများပြီးဈေးလို့မြင့်တက်ခဲ့တယ်လို့ဆန်ဆိုင်အများစုကလည်းပိတ်ထားတာကြောင့်လည်းဖွင့်တဲ့ဆန်တွေကတက်ဈေးတွေနဲ့ဆက်ကြရောင်းချတာလည်းရှိတယ်လို့သိရပါတယ်ဆန်ဆက်လုပ်ငန်းရှင်တအူးကလည်းဆန်စင်းတော့ဟာမိုးစဘာလက်ကျန်မရှိတော့တာလူစဘာထွက်ရှိပေမဲ့လည်းအမြင့်ဈေးတော့မှာပဲဆက်ရှိနေတာကြောင့်ဈေးတော့တွေထပ်မံမြင့်တက်လာတာဖြစ်တယ်လို့သတင်းတိုင်းကိုပြောပါတယ်။စပါမရှိကြမယ်လေဆိုင်ပဲလေလေသမားတချို့အင်းအင်းကိုမောတာလာပေါ်ကျန်တော့တာ။မစပါနေလာလို့ဖြစ်ရပြီးတော့လေသမားတော့လေမိတ်တူပါမရောက်ချင်တော့ဘူး။နည်းနည်းနဲ့ကျန်တဲ့ကုစုနှစ်ဖက်ကျော်နေတယ်။ဒီပေါ်ဆမ်းမှုလို့ပါလို့ဆိုနှစ်ဖက်နဲ့နှစ်ဖက်ရှိတယ်။နှစ်ဖက်နဲ့နှစ်ဖက်။နုစဘာတော့ထွက်တော့ထွက်တယ်။သူလည်းစေကောင်းလားနုစဘာတော့မှ16တိုင်းရှိတယ်လေ။ဘလို့မှတော့ကြိုက်လို့လည်းအဆင်မပြေဘူး။နုစဘာလည်းဆိုရနဲ့ပါရတာနဲ့နှားရတာနဲ့အဲ့ဒါပါမှမလောက်လောက်ရကောင်းဆုံးဆိုတော့အဲ့ဒါကြောင့်ဒါအပြင်ပြည်နယ်အတွင်းစပါးတွေဟာအခုကာလမှာဝယ်ယူရခက်ခဲတာအပြင်ဈေးနှုန်းတွေမြင့်တက်နေတာကြောင့်ဆန်ဆက်တချို့ရနာထားရတယ်လို့စပါးလက်ချက်နေပါလာနိုင်တဲ့အမျှဈေးနှုန်းထက်တက်လာနိုင်တယ်လို့ဆန်လုပ်ငန်းရှင်တွေကသုံးသပ်ပါတယ်။တစ်ဖက်မှာတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်နေတဲ့လျှက်စစ်မှုမှန်တာ73စီဈေးနှုန်းမြင့်တက်နေတာတည်ယူပို့ဆောင်ရေးဈေးတွေမြင့်မားနေတာအပြင်အထွေထွေကုန်ကျစရိတ်နဲ့ထုတ်လုပ်မှုဈေးကြီးမြင့်နေတာကြောင့်ထင်တာထက်ကိုဈေးနှုန်းပုံပုံမြင့်တက်လာနိုင်တယ်လို့ဆိုကြပါတယ်။ဆန်စင်းတော့ဟာစစ်တပ်အာဏာမသိခင် NLD အစိုးရလက်ထက်ကပေါ်ဆန်းဝဲတအိတ်ကိုချက်3000ဝန်းကျင်သာရှိခဲ့တယ်လို့ပေါ်ကျွဲဆန်ကလည်းချက်2900ဝန်းကျင်သာရှိခဲ့ပြီးမဲ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ဈေးနှုန်းနှစ်ဆကျော်မြင့်တက်လာတယ်လို့နေရာဒေသတချို့မှာဝယ်ယူရအခက်ခဲလာတဲ့အခြေအနေနဲ့ပါရင်ဆိုင်နေရပါတယ်။တအမျိုးသားလူမျိုးရေးတက်မလို့ TNL တက်သားတွေလာရှိုးမျိုးနယ်အတွင်းမှာရှိတဲ့ပြည်သူတွေအပေါ်ငွေအတင်းအဓမ္မတောင်းခံတာတွေရှိနေပါတယ်။ဘယ်လိုမျိုးတောင်းယူသွားတယ်ဆိုတာကိုတော့ရှမ်းတန်တော်စင်ကစိုက်ဆိုင်လျံကစူးစီးထားပြီးနန်းဆိုင်တို့ကတင်ဆက်ပေးထားပါတယ်။ရှမ်းပြည်လာရှိုးမြို့နယ်မန်းချက်ကျေးရွာအုပ်စုနန်းစော့ကျေးရွာထက်တအံအမျိုးသားလူမျိုးရေးတပ်မတော် DNA ကဒေသခံပြည်သူတွေထက်ငွေကြေးတောင်းခံနေတာတွေရှိနေပါတယ်။အခုလအတွင်း DNA တပ်သားလေးဦးကနန်းစော့ကျေးရွာထက်ဝင်လာပြီးငွေတောင်းယူနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒေသခံတအုပ်ကအခုလိုရှမ်းစကားနဲ့ပြောဆိုလိုက်ပါတယ်။ဟုတ်ကဲ့ဆာမတဲ့ခေါပါယောနောင်းထမ်းကျန်ကတော့သူကနန်းဆံအံပန်လိုက်အံပန်လိုက်နေစစ်တာသူတို့လေးယောက်ဆိုင်ကနေစီးနေလာတာရွာထဲရောက်လာတော့ဒေသခံတွေနာပတ်ဆံတောင်းတာ3ဒိန်းတောင်းတာမရှိဘူးလို့ပြောတော့အိမ်ပေါ်တက်ရှာတယ်တဒိန်းတွေ့တော့ယူသွားတယ်
ပြီးတော့အင်္ဂါချက်တွေကိုလည်းတနက်နဲ့ပြစ်တယ်မမီလို့ဆိုပြီးကြည်ဆံဖို့နောက်တောင်းထပ်တောင်းတယ်2000ဆိုတော့2000ပေးလိုက်ရတယ်ဒါအပြင်အခုလိုငွေလာတောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တည်နေမထွက်ပေါ်ရန်ဒီအန်အန်နဲ့တက်သားလေးဦးကဒေတာခန်တွေကိုချိန်ချောက်ပြောဆိုသွားပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးတော့တအန်းအမျိုးသားလူမျိုးရေးတမတော်ဒီအန်အန်နဲ့ပြောရေးဆိုခွင့်ရှိသူမိုင်းအကျော်ကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုံးလက်ကန်ဖြေကြားခြင်းမရှိခဲ့ပါဘူး။နန်းစော့ချေးရွာဟာရွာငယ်ဖြစ်ပြီးတော့ဒေတာခန်အများစုဟာတောင်ရွာတွေနဲ့တက်မွေးဝင်းကြောင်ပြုရတဲ့ရွာတစ်ရွာဖြစ်ပါတယ်။ဒါကြောင့်အခုလိုစီးမရှိငွေတောင်းတဲ့အပေါ်မှာဒေတာခန်တွေလုံခြုံရေးအပြည့်အဝရရှိရန်အတွက်တောင်းဆိုလိုက်ပါတယ်။ကျွန်တော်တို့တော့တရားမျှတမှုနဲ့လုံခြုံရေးပြည့်လို့ချင်တယ်။ကျွန်တော်တို့ရွာကသေးတယ်ပြီးတော့တို့ကပြည်သူတွေအပေါ်ဒီလိုလုပ်တာမကောင်းဘူး။တို့ရဲ့အထက်ပိုင်းကလူကြီးတွေကိုပြန်ပြီးတာဝန်ယူခိုင်းစေချင်တယ်ဗျာ။တအံ့အမျိုးသားလူမျိုးရေးတပ်မတော်ဟာကြောက်မဲခရိုင်လာရှုံမြို့နယ်အပြင်နန့်ခမ်းမြို့နယ်တွေမှာလည်းဒေသခံပြည်သူတွေထံအခွန်ဆက်ကြီးကောက်မှုတွေရှိနေပါတယ်။ကချင်ပြည်နယ်အတွင်းမှာရှိတဲ့ရှေ့တန်းစခန်းတွေကိုလူအင်အားနဲ့ရိတ်ခါဖြည့်တင်းတာတွေအပြင်ကချင်လွတ်လပ်ရေးတပ်မတော် KIA တပ်တွေကိုတိုက်ခိုက်ရမှာလေအရင်ကလိုမျိုးကုန်းလန်းကိုတိတ်မတုံးတော့ပဲလေချောင်းအသုံးပြုမှုကိုပို့ပြီးတော့လှုပ်လာတယ်လို့ KIA ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ KIO ကဗိုလ်မှူးကြီးနော်ဘူးကိုသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောဘွေးကဆက်သွယ်မေးမြန်းတဲ့အခါမှာသူကအခုလိုမျိုးစပြောပါတယ်အိုးသိရင်အားတွေကတော့ဒီမှာသူတို့ရဖြီးတာကတော့မတွေ့ရပါဘူးဒါပေမဲ့ဖြီးတာတော့သူတို့ကလေချောင်းနဲ့ပေါ့နော်လေချောင်းနဲ့တက်ခိုက်တာပဲအဓိကဖြစ်နေတာအဲ့ဒါကြောင့်သူတို့ကဘယ်လိုပြောမှလဲသိရင်အားတွေနောက်ဟိုလင်းနဲ့ခရီးရတဲ့ကတော့လေနဲ့ချပေးတာတည်းကတော့ရှိမှာပါအဲ့ဒါကတော့ရှိပါတယ်အမေအဒီရှေ့ကျင်ကနဲ့မေပြာနဲ့ပြစ်လာတာတော့တိတ်မတွေ့ရဘူးခင်ဗျာကချင်ပြည်နယ်အတွင်းမှာရှိတဲ့ရှေ့တန်းစစ်မြေပြင်တွေကိုတက်အင်အားနဲ့ရိတ်ခါဖြစ်တင်လာတဲ့စစ်ကောင်စီတပ်တွေကိုကချင်လူလဲ့ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကမကြာခဏကြားဖြတ်တိုက်ခိုက်လေးရှိပါတယ်တိတ်မကြသေးခင်ဧပြီလ18ရက်နေ့ကကချင်ပြည်နယ်ဖားကံမြို့နယ်နတ်မယားချေးရွာအုပ်စုကန့်နယ်ပြောင်းရွာလမ်းခွဲမှာစစ်ကောင်စီကားကို KIA ကမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်၄ယောက်တိဆုံးပြီးအယောက်20လောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ KIA ကပြောပါရယ်ကုန်းလဲမှာဂျားပြတ်တိုက်ခိုက်တယ်လို့အယောက်ရီမြစ်ချောင်းမှာလည်းစစ်ကောင်စီတပ်တွေတင်မောရီမကြာခဏဂျားပြတ်တိုက်ခိုက်ခံရလေရှိပါရယ်ဒါကြောင့်စစ်ကောင်စီတပ်ကအခုလိုလေချောင်းကိုပို့ပြီးအသုံးပြုလာတာဖြစ်တယ်လို့ဆိုပါရယ်ဒါအပြင်စစ်တပ်ကတဲ့ရင်ဖြစ်တယ်မှုတွေကိုလေချောင်းကနေပို့ပြီးလှုပ်ဆောင်လာသလိုတော်လန်ရေးတက်ဖွဲ့တွေနဲ့ဖြစ်ပွားတဲ့တိုက်ပွဲတွေအတွင်းထိခိုက်ကြဆုံမှုတွေများလာရင်လည်းလေချောင်းတိုက်ခိုက်မှုတွေကိုအရင်ကထက်ပိုမိုလှုပ်ဆောင်လာတယ်လို့ KIO KIA ကပြောပါရယ်ဒီလိုလှုပ်ဆောင်ရမှာလဲစစ်ရေးပြစ်မှတ်အရက်သားပြစ်မှတ်မခွဲခြားပဲလှုပ်ဆောင်နေတာမို့ပဋိမခနယ်မြေအတွင်းမှာရှိတဲ့ပြည်သူလူထုတွေအနေနဲ့သတိရှိဖို့လိုတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်ဒီလိုလိုဆိုရှိတဲ့နေရာဘက်မှာလည်းလက်ချေတို့လေလေကြောင်းကလည်းလက်တိုက်တယ်ဒါအခုချိန်မှာတော့ကျွန်တော်တို့တမန်ကနှုံးအတိုက်တာနဲ့ပေါ့နော်အဲဒီပြည်သူလူထုရှိတဲ့ဘက်မှာလည်းတို့ကဘာမှမခွဲခြားဘူးဖြစ်တာကတော့ကျွန်တော်တို့ခဏခဏအကြုံတွေ့ရပါတယ်ဒါကြောင့်ပြည်သူလူထုကြီးအဲတည်သွားတာဒီဒဏ်ရာရနေတော့ခဏခဏကြုံရတာပေါ့ပြည်သူလူထုတွေကလည်းအဲတတိထားဖို့လိုတာပေါ့အမေတန်အနာစုစုမှနေဖို့တော့အရေးကြီးတာပေါ့ကချင်ပြည်နယ်မှာတော့အရင်နှစ်အောက်တိုဘာလအတွင်းမှာကချင်လွတ်လပ်ရေးအဖွဲ့ KIO KIA ဖွဲ့စည်းတည်ထောင်တဲ့အထိမ်းမဲ့တေဂီတာဖျော်ဖြေပွဲကျင်းပနေတုန်းမှာစစ်တပ်ကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက် KIA တပ်ဖွဲ့ဝင်တွေအပါအဝင်အမှုပညာရှင်တွေလုပ်ငန်းရှင်တွေနဲ့အရက်သားစုစုပေါင်း100ကျော်တေဆုံးခဲ့ရပါတယ်။အဲ့ဒီလိုပဲပြီးခဲ့တဲ့ဧပြီလ17ရက်နေ့ကလည်းစကိုင်းတိုင်းကက်ဘလူးမြို့နယ်ပစီကြီးကျေးရွာမှာပြည်သူ့လုံခြုံရေးအဖွဲ့ပါလာဖယုံဖွင့်ပွဲကျင်းပနေတုန်းမှာစစ်တပ်ကလီရင်နဲ့ဘုံကျဲတက်ခိုက်ခဲ့တဲ့အတွက်ကလေးတငယ်တွေပါဝင်190ကျော်တိဆုံးခဲ့ရပါတယ်စစ်ကောင်စီတပ်ကအခုလိုစစ်ရေးပြင်းမဲ့အရက်သားပြင်းမဲ့မခွဲခြားပဲလှုပ်ဆောင်နေတဲ့အတွက်ပြည်သူတွေအနေနဲ့အရင်ကထက်ပိုပြီးစစ်ရေးသတိရှိကြဖို့ဗိုလ်မှူးကြီးနော်ဘူးကတိုက်တွန်းထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။